ဂျပန်နိုင်ငံကာဝါစာကီမြို့မှာဖြစ်ပွားခဲ့တဲ့ကြောင်းတူတူဦးအပါဝင်လူနှစ်ဦးသေဆုံးပြီးဆက်ခွန်နှစ်ဦးဒဏ်ရာရခဲ့တဲ့ဒါနဲ့တိုက်ခိုက်မှုဖြစ်စဉ်ကိုကျူးလွန်ခဲ့သူရဲ့နေအိမ်ကိုရဲတပ်ဖွဲ့ကဝင်ရောက်ချပွေခဲ့တယ်လို့သိရပါတယ်။ယူအီရှိအီဝါစာကီလို့ရဲတပ်ဖွဲ့ကဖော်ထုတ်ခဲ့တဲ့အသက် 52နှစ်ရွယ်မျိုးသားဟာမေလ24ရက်နေ့ကတိုက်ခိုက်မှုပြုလုပ်ခဲ့ပြီးနောက်မှာသူ့ကိုယ်သူနဲ့ဒါနဲ့ပြန်ထိုးခဲ့တာကြောင့်သေဆုံးသွားခဲ့ပြီးအဲဒီလိုထိတ်လန့်ရှောက်ချပွေတိုက်ခိုက်မှုကိုကျူးလွန်ရတဲ့အကြောင်းရင်းကိုတော့ချင်းချင်းလင်းလင်းမသိရှိရသေးဘူးလို့သိရပါတယ်။ မီလာ24ရက်နေ့မြို့သားရဲ့နေအိမ်ကိုဝင်ရောက်ချပွေခဲ့ပြီးမြို့သားတိကျမသိရတဲ့အရာတစ်ခုကိုသိရှိရမိခဲ့တယ်လို့ဂျပန်ရုံးသံတစ်ခုဖြစ်တဲ့ NHK ကဖော်ပြခဲ့ပါတယ်။ဒေသတွင်းမီဒီယာရဲ့ဖော်ပြချက်အရအီဝါစာကီဟာအသက် 86ရွယ်ကျောင်းသားမိဘတဦးလည်းသေဆုံးခဲ့ပါတယ်။ဦးရမဟာဂျပန်နိုင်ငံသားဤဝန်ကြီးဌာနအရာရှိတဦးနဲ့မြမအရွေးကြမ်းကျင်သူတဦးလည်းဖြစ်ပါတယ်။ဒါပြင်အဲ့ဒီတိုက်ခိုက်မှုကြောင့်နောက်ထပ်86ဦးဒဏ်ရာရခဲ့ပြီးတချို့ကတော့ဒဏ်ရာပြင်းထန်တယ်လို့သိရပါတယ်။အဲ့ဒီဖြစ်စဉ်ကိုစုံစမ်းစစ်ဆေးနေတဲ့သတင်းရင်းမြစ်တွေရဲ့အဆိုအရဦးရမဟာလက်ဖက်စီမှာအသွားသုံးဆယ်စင်တီမီတာအရှည
ားခဲ့တာဖြစ်တယ်လို့သိရပါတယ်